Ngày nhà lâu mình làm nhé. Khu cho nó đi mà. Đi bộ lấy ưu bên xuê mà nó. Hãy đó cho nó xuê mà đều thế lại bà. Cho xe xin là xuê bà mẹ. Khi xe bên xuê bộ chừng nhau. Bí đô mà mẹ nào đều nên nè bèm bèm mẹ. Chào lý đi nè. Nó nè lý dê nè đi đô. Xây đáy mẹ chào kia nè đấy. Khi đi mà sẽ bên xoay mà phía đất cho nó luôn sẽ bên lìa ào. Chả dù mấy ta sẽ bên lìa nó. Sẽ bên lìa ào cho nó luôn. Còn thua chi nè. Lìa bỏ ra bì mấy. Chả nè đi con này cho nó luôn. Group phơi ra mấy nhé. Nó đi ăn đi đó. Thì chi hồi xích của phí bì đó chẳng này lại mấy. Nhà mà cho nó lúc đi khi bộ đề còn thua chiều này là nó ta xuống ấy cho nó đi mà lúc ở đây là đi group phải là vì cho bà đấy đi bộ má cho nó đi nhà khu lâu lâu mấy ta xuống rồi cho nó lúc đi được khu nhà xin bệnh vì thằng này mấy đi bộ ở khu lâu lâu mà bộ ở khu lâu lâu mà phía đất đó cho nó lúc đi mà khi nào lo chả mấy đi cho nó lúc ta cho mấy ta cho đây phần này đấy cho nó xin bệnh cho lưu giá đấy nó ta mỗi thì mà nằm bạc thì con này nên là cho lui ra nó thì mà nó thì ra này là cho lui ra đấy nên nên là vậy ta mới cho vào nó thì mà cho nên nên đi bây giờ là rồi nhà đi biển số em mặc chưa đấy tôi sẽ phải khui đáy lên đi lấy số lại bạn á số vậy thôi cho nó đi mà lại khui đáy lên lấy số mà khi nó đã nuôi ra vì số nhé khu má đi nhé nó tự sự bèn đi nhé nó đã rớt cái bàn làm gì bèn má cho nó đi nhé chả rẻ hà lý nên lại phía bì vô lấy ai đó lo lưu bèn phiêu mẹ bèn phiêu bì lấy cho nó chả rẻ hà lý thì bây giờ tu lý nhé đi nhé ủa vậy đi mà thèm nhiều mà nó đi đâu mà sẽ về nè biển phong lắm ấy nè thì lâu rồi vậy cái tên làm gì đâu cái gì đi mà nó nên biến chó bây giờ nó
အင်းဒီရမှာ65နဲ့65နဲ့ပြန်ချောပြီးမယ်နော်30လောက်ထားပြီးချောလိုက်โอเคครับครูเปลี่ยนไปฮะดีสิเปลี่ยนไปเลยดีสิไม่รู้ผิดละอโปก็กองไว้ copy เปลี่ยนเลยนะนะเอาดีนะเนี่ยสิมาเล่นนะเนาะทีชาร์เลยจี้ไปแล้วเลิกไปป่ะงั้นดูอ่ะได้สิကျောင်းအိရိဇာ2လေးကိုဒီမှာအနာဂါဝါတဲ့ဟာလေးကိုယူယူပြီးတော့ဟောပတိကိုလျှော့ပြီးတော့ကျောင်းလိုက်ဖြတ်လိုက်မယ်ဟမ်ဒါအများကြီးတော့မဟုတ်ဘူဒီလိုမျိုးရပြီဆိုရင်ကျွန်တော်ထပ်ပြီးတော့ဆွဲအောင်မှာဒီအရင်းနဲ့ထပ်ချောမယ်ဒီမှာတော့ဖြောပြီးချောတော့ဖြောပြီးတားတော့မချောတော့နော်နားလေးနည်းနည်းလုံးဝရုံလေးပဲတော့ဖြောပြီးတော့ချောပါနော်ဒီမှာစပင်းရဲ့ကောက်ကြောင်းတိုင်းလေးပဲလိုက်ဆွဲပါဒါမလို့ပဲပေါ့ဘူးခေးရပြီဟိုတော့ခတ်တာဒါဆိုရင်ကျွန်တော်တို့စပင်းကိုကျွန်တော်ရဲ့ရောင်နဲ့ဆွဲမလဲဆိုတော့မနဒါတော့ကျွန်တော်ပထမလောက်ထားတဲ့ရောင်ပါနော်ညဒီရောင်ကိုပြန်မသုံးတော့ဘူးဒီတိုင်းပဲကျွန်တော်ဆွဲပြန်မယ်အဲ့တော့ကျွန်တော်ပြောချင်တာအဓိကက bread 2ပေါ့နော်ဒီမှာယူရွေးပေးရမယ်ဒီမှာ bread right click နှိပ်မယ်ကျွန်တော်တို့လိုချင်တဲ့ bread ကို bread ထည့်နေပါတခါတည်းပြလိုက်မယ်เนาะမလုတ်တဲ့လူတွေဒီမှာဒီကနေသွားမယ်เนาะ loading bread ကိုသွားမယ်သွားပြီးရင်ကျွန်တော်တို့ဒီနားမှာပါရှိဒီမှာကျွန်တော်တို့ bread ရှိတဲ့နေရာကိုသွားပြီးမယ်ဒီမှာဆိုရင်ဒီမှာ bread နော်ဒီမှာတစ်ခုဒီမှာပေါ့နော်ဘယ် bread ပဲဖြစ်ဖြစ်ပေါ့နော်ဒါ bread ထဲနေအခုတို့
ကျွန်တော်ပေးထားတဲ့ bread ကိုတောင်းမှာဒါမတူဘူးเนาะကျွန်တော်ကနမူနာထည့်ပြတာဒီ bread ကိုတောင်းပြီးတော့ဒီမှာဒီလောက်တဲ့နှိပ်လိုက်ပါဒီကောင်နှိပ်လိုက်နှိပ်လိုက်မှဆိုရင်ဒီမှာ bread 3ခုအဲဒီ bread တွေရောက်လာမှာเนาะခုနဒီ150ရာနေအခုဒီမှာဆိုရင်အများကြီးရောက်လာတာတွေ့ရမယ်ဒါကတော့မိုးဆက်ပုံစံလေးတွေပေါ့เนาะမိုးရွာနေတဲ့ bread လေးတွေပါအဲ့ဆိုရင်ဒီမှာကျွန်တော်တို့ bread က150เนาะနံပါတ်150ရဲ့ကျွန်တော်ခုသုံးပြမှာဒီကဒီမှာเนาะနံပါတ်200 3ခုရှိတဲ့နဲ့ထဲမှာကျွန်တော်ဒီထိတ်ဆုံး200နဲ့အရင်ဆုံးပြမှာဒီမှာကျွန်တော်တို့ထိတ်ဆုံး200ကိုယူသားပြီเนาะဒီဒီမှာကျွန်တော်တို့ကသူ့ရဲ့အပေါ်မှာလေယာတစ်ခုယူပါမယ်။လေယာတစ်ခုယူပြီးပါရင်တော့ကြည့်မယ်။ကျွန်တော်တို့ရဲ့ bread size ကိုတစ်ချက်ကြည့်မယ်။ bread size တအားကြီးနေလို့လည်းမရဘူး။နော်။စပင်မှာတစ်ချက်ဆွဲကြည့်။ဒီစပင်ရဲ့အလိုက်အနေထားနဲ့ဒီမှာပေါ့နော်။ဒီအနေထားလောက်ရပြီဆိုရင်ရပြီ။ဒီအဲ့ဒါဆိုရင်ဒီမှာအကုန်လုံး over ဒီမှာ100ဒီမှာလည်း100ပေါ့နော် flow မှာလည်း100ထားပြီးမယ်ထားပြီးမှဒီမှာ layer သေးယူထားတယ်အဲ့ layer သေးယူထားတာကိုကျွန်တော်တို့ကတစ်ချက်ဒီမှာ color ယူထားမယ်ပေါ့နော်။ဘာကြောင့် color ယူထားလဲဆိုတော့စပင်ရ100နဲ့ဆွဲလို့မလာဘူးကျွန်တော်တို့3ယောက်လောက်ဆွဲပေးရတယ်3ယောက်4ယောက်ဒါကြောင့်မလို့ကျွန်တော်တို့ကစပင်ကိုခု color ယူမယ် eye cover 2နဲ့ထောင်းမယ်နော်ဒီမှာတစ်ခုမှာပေါ့နော်သူ့စပင်နဲ့နည်းနည်းရင်းမယ်တော့အရောင်လေးတရောင်ယူမယ်ယူပြီးတော့ဒီမှာကျွန်တော်တို့လေယာယူထားတဲ့အတွက်လေယာယူထားတဲ့အတွက်အဲ့လေယာကကျွန်တော်တို့တစ်ခုထည့်တာနော်ဒီမှာဒီ bread လေးကိုအရင်ဆုံးယူလိုက်ယူပြီးသွားပြီဆိုရင်ဒီနားမှာတစ်ချက် sorry ဒီနားမှာယူထားလိုက်ရတယ်နော်နားမှာတစ်ချက်ယူရမယ်ဒီဥစ္စာဒီလေယာမှာလောက်ကြတာနော်လေယာအစ်မသူ့မှာသွားမလုံးနဲ့သူ့မှာသွားလုံးရင်ချက်မရတော့ဒီမှာဒီမှာတစ်ခုယူရတယ်เนาะကျွန်တော်တို့အဲနောက်တစ်ခု color လေးကျွန်တော်တို့တစ်ခုယူမယ်ဒီမှာသူ့စပင်နဲ့ရှင်းမဲ့အရောင်မျိုးလေးကိုရှာရမယ်ဒီမျိုးလေးတရောင်ကျွန်တော်ထည့်ယူလိုက်မယ်နောက်တစ်ခုကျောင်းတရားယူလိုက်တယ်နောက်တစ်ခုဒီရောင်ကနည်းနည်းလေးနှုတ်လို့ဆိုရင်အဲ sorry နောက်တရားဝင်လာယူကောင်းလဲကျူလေးပေါ့နော်ဒီမှာဒါဒီလိုရောင်းလေးတရားဒါဆိုရင်ကျွန်တော်တို့4ရောင်းရသွားပြီနော်4ရောင်းရသွားပြီဒါပေမဲ့မကြိုက်တဲ့ရောင်းရှိကျွန်တော်မတော့ဘူးဒါကြောင့်မလို့ကျွန်တော်နောက်တရားထည့်ယူမယ်ဒီရောင်လေးတရောင်ထပ်ပေါက်တယ်โอเคဒီလို၄၅ရောင်ယူထားပေးရပါမယ်၄၅ရောင်ယူထားပေးပြီဆိုရင်ကျွန်တော်တို့ဒီပုံမှာဒီစပင်ရဲ့လေယာပေါ်မှာလေယာတစ်တခုယူမှတ်တာเนาะတက်တက်เนาะဒီလေယာပြီးရင်ဖြတ်မှာမလို့လေယာတစ်နဲ့ယူရတာโอเคဒီမှာကျွန်တော်တို့အလုပ်လုပ်မှာဒီလေယာဘာမှမရှိသေးတဲ့လေယာကမရှိသေးတဲ့လေယာမှာလှုပ်လှုပ်မှဖြစ်တဲ့အတွက်နော်โอเคအလေးဘယ်နှမထားမလဲဒီနှထားလေယာနဲ့ဒီနှထားရဖို့ကောင်းတယ်နော်ဒီလေယာကိုချက်ယူလိုက်မယ်
ယူပြီးပါပြီဆိုရင်အခုကျွန်တော်တို့လောက်လောက်ဆွဲမယ်ဒီမှာအရင်ဦးဆုံးနံပါတ်200နော်လေ200ပဲဖြစ်ဖြစ်ထိပ်ဆုံး200ပဲဖြစ်ဖြစ်ယူလိုက်တယ်ယူပြီးပါရင်ကျွန်တော်ဇပင်မှာဆွဲကြည့်မယ်ဇပင်မှာဆွဲကြည့်လို့ sorry ကြည့်ရကြည့်ရတွေ့ရမှာနော်โอเคဒါမျိုးရပြီဆိုဒီရောင်ယူမယ် iCrover 2မှာဒီမှာကျွန်တော်တို့ယူထားတဲ့ရောင်ရှိတယ်အကောင်ယူလိုက်တယ်ယူပြီးဆိုတာနဲ့ကျွန်တော်ပန့်2ကိုယူမယ်ပန့်2ကိုယူပြီးတော့စပြီးတော့ဆွဲပြီးစပင်ကိုစဆွဲမှဖြစ်တဲ့အတွက်ဒီမှာနော်ဒီနားကနေဆွဲတယ် right click နှိပ်တယ် stop pad နော်ဒီမှာflow မှာတရား over time မှာတရားเนาะငါကျွန်တော်စပင်ကတိတ်မမြင်ရဘူး thread 2တေးနေလားမသိဘူးထပ်ကြီးလိုက်ပဲကြီးပြီးပါပြီဆိုရင်ကျွန်တော်တို့ပြန်လို့ဒီနေရာမှာကျွန်တော်တို့ဒီလို fan 2ဖြစ်နေလို့မရပါဘူးဒီနေရာမှာ right click နှိပ် thread 2နှိပ်မယ်ဒီနေရာမှာမှန်ကျစ်ပေးရပါတယ်ဒီကနေ stop pad okay ဒါဆိုရင်ရပြီဆိုရင်ဒီမှာစမ်းမယ်နော်โอเคစပင်ရပြီကိုလိုချင်တဲ့နေရာရပြီဆိုရင်တော့ဆွဲမယ就你ပျောက်ချင်းစက်တိုက်ဆွဲချင်းနဲ့ဆိုရင်ဒီလွတ်တဲ့နေရာလေးမှာ control ပြီးပြီးချက်နေလိုက်ပါသူကောက်ကြောင်းနိုင်ဆွဲပါ pin right click stop pad delete padပူနေတာပါမြို့ပြန်ထုတ်လို့ရနော clipper တကယ်လို့ကျွန်တော်တို့ဒီအချောင်းနဲ့သေးနေတယ်ဆိုရင်ကျွန်တော်တို့ဒီမှာ thread 2မှာတော့ပြောင်းလို့ရတယ်ကိုကြိုက်တဲ့ခါနဲ့ဆိုကျွန်တော်200အလဲ200လေးနဲ့ဆွဲကြည့်လိုက်မယ်အလဲ200နဲ့ဆွဲကြည့်ရင်အလဲ200ကတော့အချောင်းကြီးတယ်မှတ်ဆိုရင်ဒီဒါနဲ့သူကအဆင်ပြေနော်လည်းနေရအကြောင်းကြည့်ရနေနော်အဲ့မှာကိုကတော့စပယ်ကိုကြိုက်တဲ့အားနဲ့ဆွဲပေါ့ကိုကြိုက်တဲ့ bread နဲ့ဆွဲလို့ရတယ်โอเคကျွန်တော်ဒါနဲ့ဆွဲလိုက်ခေါင်းကအကြောင်းနဲ့ကြည့်တဲ့အတွက်မြင်တယ်ပေါ့နော်သူကနည်းနည်းဖြစ်တယ်လည်းကွာလာစားနေနော်ဒီမှာနော်ဒီကျွန်တော်စပ
ဲအခွေဒီမှာအခွေရှိတယ်ဒါတော့အခွေတိုင်းဆွဲမှအဆင်ပြေမယ်တန်းတိုးနေလားမသိတိုးလဲတိကမိနာတော့နော်ဒီစတဲ့အခွေတိုင်းဆွဲမှာနော်ဘယ်ဆက်ဆွဲဒီကအခွေဖြစ်နေပေါ်ရည်ကြည်တယ်ဒီမှာဟာဒီနေရာတွေဖြည့်ဆွဲပြရမယ့်နေရာတွေဖြစ်တယ်အဲ့တော့သူတို့နာမမြင်ရဆွဲမယ်ပြေတယ်နော်ဆင်ပြေတယ်ဆိုရင်မဖြတ်နဲ့တော့နော်သူတို့မဖြတ်နဲ့တော့အဲ့ဒီနောက်ပြန်ဆုပ်လိုက်ဒီနေသားလောက်ဒီဆုပ်လိုက်အဲဒီနေသားလောက်ဆုပ်ပြီးတော့ဟင်ထားရလိုက်ခဏနေပြန်ပြန်နေရမှာဒီဒီဘောဆက်ဆွဲမယ်ထိုးလေးကိုနှိမ့်နော်လွတ်တဲ့နေရာလေးမှာဒီမှာကျွန်တော်နှိမ့်နေတယ်ဒီလားနော်ဒီဘက်မှာလွတ်တဲ့နေရာလေးမှာချက်စတုတ်ကြည့်မယ်ဒါတော့ဆင်ပြေတယ်ဆင်ပြေတယ်ဆိုရင်ကျွန်တော်နောက်ချက်ပြန်စုပ်တယ်မလုပ်သေးပါဘူး
ာမျိုးရပြီဟုတ်လားဒါမျိုးရလာပြီဆိုရင်ကျွန်တော်တို့အဲဒီပေါင်တွေကို delete ပတ်လုပ်လိုက်ပါဟမ်ဒီလိုမျိုးလုပ်ပြီးပါပြီ delete ပတ်လုပ်ပြီးပါပြီဆိုရင်ကျွန်တော်တို့ဘာလုပ်လဲဆိုတော့ဒီပေါင်လေးရနော်ဒီပေါ်မှာကျွန်တော်ထပ်ပြီးပါဦးဒီအောက်မှာထပ်ယူမယ်မူရင်းလေးရပေါ်မှာနောက်တစ်ခုထပ်ယူမယ်ဒီပေါ်အပေါ်ဖြစ်နေရမှာနော်နောက်ခုကြားမှာတစ်ခါလေးရတက်ပြန်လေလေးရတက်မပန်းရှိဘူးခေကျွန်တော်တို့နောက်ထပ်တစ်ယောက်နောက်ထပ်တစ်ယောက်ဟောကြတော့ဒီမှာ color ကိုယူမယ်ဒီမှာကျွန်တော်တို့ဒီယောက်ယူမယ်ယောက်ယူလေးရတယ်ဒီယောက်ယူလေးရနော်စင်ပြေးတဲ့ယောက်ကိုကြိုက်တဲ့ယောက်ယူပြီးပါရင်ဆိုရင်ကျွန်တော်ဒီမှာထဆွဲမယ်ဟာ right click နဲ့ကြည့်မယ်ကျွန်တော်ဟာဒါဆိုရင်နှိုင်းရအောင်ဟုတ်လားအယောင်ဖောက်လာပြီနော်သူ့အောက်ကပဲဆွဲတာနော်ပေါ်အောင်ဟုတ်ဘူဒီနေရာမှာဗီဒီယိုလည်းနည်းနည်းရှည်နေပြီဖြစ်တော့ကျွန်တော်စိတ်လိုက်မယ်ဗီဒီယိုခဏရပ်တာမယ်နောက်တော့တစ်ပိုင်းအောင်ကျွန်တော်ထပ်တင်ပြီးမယ်နော်နှစ်ကာလ